ဘာမှနိုင်ငံနဲ့တူကြတဲ့နေပါပဲအောက်ထူကြတဲ့ဆိုပြည်သူလူတွေပြည်သူလူတွေမဟုတ်ဘူးသံဃာတော်ရှင်မြတ်ကြီးပါတကယ်ခံစားရတာအတိုင်းဘုံမှာခံစားရတဲ့အတွက်ရှင်ဝါရံဟာဒီကဘာကြီးအယောင်သွန်းတော့တာဒီရဲ့ဗမာနိုင်ငံရဲ့တာနာဘုံမှာယုံကြည်တဲ့စေနာမေတ္တာတွေအဲဆရာတော်တွေရဲ့ တန်ငါကိုရင်ပွင့်ပြလိုက်တာရွှေအောင်တော်လိုင်းကြီးကမြန်မာပြည်မှာဒီကုန်စည်နှုန်းတက်တာလို့ဆိုပေမဲ့ထရီပကြီးနတ်မှုပါပဲကုန်စည်နှုန်းတက်တာတက်တယ်လို့ထရီပကြီးနတ်မှုကနေဖြစ်တာဆိုတော့အဲအဲ့လိုဖြစ်တဲ့ဟာကပဲဒီ2010အပြောင်းလဲကိုပြောင်းလဲစေတယ်ဆိုတော့အစိုးရအနေနဲ့ဆိုလိုက်တာသူတို့ရဲ့စိန်ခေါ်မှုအကြီးဆုံးဟာပေါ့စိန်ခေါ်အကြီးဆုံးဖြစ်တာဆိုတော့အဲ့ဒါအမှတ်ပြလဲ
ရဲ့လှရှားမှုပေါ့နော်အဲကွာဆယ်နှစ်ပြည့်ဆိုတော့အရှေ့ဝါယောင်သံဃာတော်တွေကြောင့်မြန်မာနိုင်ငံရဲ့အဲဒီမိုကရေစီနဲ့လူ့အခွင့်အရေးမရှိဘူးဆိုတာကိုဟိုတချို့ကမ္ဘာနိုင်ငံတွေမသိကြဘူးရှေ့ဝါယောင်တော်ရန်လာရေးကြောင့်အများကြီးဆိုတာဥပမာဆိုရင်ဘုန်းကြီးတို့လန်ဒန်မှာဆိုရင်ဒါဟိုတိုက်ရိုက်သံလွှင့်တာတွေရှိတယ်သို့သော်လန်ဒန်နဲ့မကဘူးဥရောပမှာရှိတဲ့ကျွန်တော်အီတလီတို့လိုအ
ီအမြင်ထွက်ပြီးတော့ဒီလိုဟိုဟိုဆန္ဒပြနေရတာလဲဆိုရဲမျိုးတွေမေးတယ်မေးလာတယ်တာမန်လူမဟုတ်ဘဲနဲ့သံဃာယုံနေအဲထွက်ပြီးတော့စကားပြောတဲ့အခါမျိုးမှာအဲ့ဒါတွေကိုရှင်းပြရတယ်ဘာကြောင့်သံဃာတော်တွေကဒီလိုလမ်းပေါ်ထွက်ပြီးတော့ဟောပေးရတာလဲပြည်သူလူထုကဘာလို့ကြက်တဲတွေဖြစ်နေလဲဆိုတာရှင်းပြတော့မြန်မာပြည်မှာဒီမိုကရေစီနဲ့လူခွင့်ရေးအဖိနှိပ်ခံရတယ်ဆိုတာသံဃာတော်တွေကမိမောင်းထိုးပြလိုက်သလိုဖြစ်နေတယ်ဆယ်နှစ်ပြည့်မှာရှိုးအောင်တော်လိုင်းဆယ်နှစ်ပြည့်မှာဘာပြောချင်လဲဆိုတော့ဒီသံဃာတော်တွေကျွန်တော်နိုင်ငံကဗုဒ္ဓထေရဝါဒဗုဒ္ဓဘာသာနိုင်ငံဖြစ်တယ်ညီသည်ဘာသာကိုးွယ်ကိုးွယ်ပေါ့နော်ရှိုးအောင်တော်လိုင်းကတော့နိုင်ငံရေးနဲ့ပတ်သက်လို့ကိုယ်ဆွန်းလောင်းတဲ့ကိုယ်စိတ်ကကိုးွယ်တဲ့တပည့်ဒါယကာဒါယကာမတွေဗုဒ္ဓဘာသာနိုင်ငံမှာတပည့်ဒါယကာဒါယကာမတွေကဆင်းရဲဒုက္ခရောက်နေတာကိုမခံနိုင်လို့သံဃာတော်တွေကဝင်ပြီးတော့ပါဝင်ပြီးတော့လှုပ်ရှားရတာနေဖြစ်ပေါ်ခဲ့တဲ့ဒီကုံကြီးတန်ရတော်တော်လိုင်းရဲ့ဒီအဲ့ဒီမှာမှတ်မှတ်ရတာတော့တန်ရတွေကိုရဲရဲဆက်ဆက်ရိုက်နှက်တာတွေကိုမြင်ရတဲ့အတွက်ကြောင့်အင်မတန်မှစိတ်မပေါက်ဖြစ်တယ်